ရဲဘော်ဖြစ်လာတဲ့ခါမှာအဲ့ရဲဘော်တယောက်ရဲ့လုံနိုင်စွမ်းပေါ်မှာမူတည်ပြီးတော့အမိန်ပေးတယ်ငါတို့တက်မှာပုံစံမျိုးစုံနဲ့ဖြစ်နေနော်အဲ့ဒီဟာကတော့ကျွန်တော်နောက်တစ်ခါမှာဒီကြ LGBT အကြောင်းကိုကျွန်တော်ထက်တယ်မှာပေါ့ဒီစက်တင်ပြီးတော့အဒုလေးဆော်ရဲဘူးလည်းရေးကြည့်ပါဘာလို့ရမို့ဒီသိတော့အဲ့ဒါလည်းလုံးလုံးဟုတ်တယ်အဲ့ဒီလည်းမကြောက်သေးဘူးမလုံးနေနီရန်ရေးကြည့်တယ်ဒီမစ်ရှင်ဒီခြားမဟာမိတ်တွေဘောင်းစုံနဲ့နော် PDF KNL လေး BBL လေးအဲ့ဒါမဟုတ်တော့ဘူးနော်ဘယ်မှာမဟာမိတ်ဘောင်းစုံနဲ့ကျွန်တော်တို့ဒီတင်တန်းတက်ခါမှာတော့ထင်းသားတယ်ပို့ပြီးတော့ခက်ခဲတယ်ပင်လဲပင်ပန်းခဲ့တယ်ပေါ့နော်ပို့ပြီးတော့ထင်းသားတယ်ပို့ပြီးတော့ပင်လဲပင်ပန်းနဲ့ခက်လဲခက်ခဲတယ်ပြီးတော့စိတ်သက်တွေလည်းကြားခဲ့တဲ့ခါရောရှိတယ်ပြန်ပြီးတော့စိတ်သက်ကြတဲ့ခါမှာကိုဘာကြောင့်လာခဲ့တယ်ကိုဘာရည်ရွယ်ကြောင့်ဘာရည်ရွယ်ချက်ကြောင့်မလို့ဒီထဲကိုရောက်ခဲ့လဲဆိုတာနဲ့ပြန်ပြီးတော့အားတင်းတယ်ပေါ့နော်ကျောင်းမှာလာနေတယ်